မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်မတ်လ20ရက်ကြာသပတေးနေ့ VOA TV သတင်းလောအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလောအပါအဝင် VOA အာရှရုပ်မြင်သံကြားအစီအစဉ်တွေကိုအေရှားဆက်သတင်းဂျိုဒူးကနေနေ့စဉ်24နာရီပတ်လည်ထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနေ့9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်တွေကိုတင်ဆက်ပေးပြီးတော့နောက်နေ့မနေ့အစီအစဉ်တွေမပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA ရဲ့နိုင်ငံတကာသတင်းတွေဒေသတွင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေဟောလိဝုဒ်အပါအဝင်ဂီတအမှုပညာဖြောပြေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့အစီအစဉ်မှာတော့ EU ဥရောပသမဂ္ဂကုန်သွယ်ရေးကော်မရှင်နာမင်းကြီးဒရဒူကူးရှေမြန်မာနိုင်ငံခီးစဉ်အာဆီယံလူငယ်ဖိုရမ်နဲ့လူငယ်တွေရဲ့စိတ်ကူးစိတ်တန်းတွေအကောင့်ထယ်ဖို့ရေးမျှော်မှန်းချက်မြန်မာနိုင်ငံသကောင်စည်းကောက်ခံရေးအသိပညာပေးရုပ်သံဇာတ်လမ်းဒုတိယရက်နဲ့ပျောက်ဆုံးနေတဲ့မလေးရှားလေကြောင်းပိုင်ခရီးသည်တွေနေရင်ရှာဖွေနေတဲ့နောက်ဆုံးရသတင်းအခြေအနေတွေကိုရှုစားကြရမှာပါရှင်EU ဥရောပသမဂ္ဂကုန်သွယ်ရေးကော်မရှင်နာမင်းကြီးဒရဒီဂူချာမြန်မာနိုင်ငံကိုရောက်နေပြီး EU ဥရောပသမဂ္ဂနိုင်ငံတွေကအရင်းနှီးမြှုပ်နှံမှုတွေမြန်မာနိုင်ငံတွင်းမှာစိတ်ချလက်ချလုတ်ကင်ဆောင်ရွက်နိုင်အောင်နှစ်နိုင်ငံကြားရင်းနှီးမြှုပ်နှံမှုစာချုပ်တရချုပ်ဆိုဖို့မျှော်လင့်ထားပါတယ် EU ဥရောပသမဂ္ဂနဲ့မြန်မာနိုင်ငံအကြားကုန်သွယ်မှုလုပ်ငန်းတွေတိုးတက်လာအောင်ရည်ရွယ်ချက်နဲ့အခုရောက်လာတဲ့ EU ကုန်သွယ်ရေးကော်မရှင်နာမင်းကြီးရဲ့ခီးစဉ်အတွင်းမနေ့က UMFCCI မြန်မာနိုင်ငံကုန်သွယ်ကြီးများနဲ့စက်မှုလုပ်မှုလုပ်ငန်းရှင်များအသင်းရုံးချုပ်မှာမြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်ကြီးတွေနဲ့တွေ့ဆုံခဲ့ပါတယ်။ EU ဥရောပသမဂ္ဂရဲ့ကုန်သွယ်ရေးဦးစားပေးအစီအစဉ်တွေနဲ့ပတ်သက်လို့မြန်မာထုတ်ကုန်လုပ်ငန်းရှင်တွေနားလည်သိရှိအောင်ဆွေးနွေးခဲ့တယ်လို့အဲ့ဒီအကြောင်းအသေးစိတ်ရေးထားတဲ့လက်ဆွဲစာအုပ်ကိုလည်း UMFCCI မှာမြန်မာလုပ်ငန်းရှင်တွေကိုဖြန့်ဝေပေးရခဲ့ပါတယ်။အဓိကချက်ကတော့မြန်မာထုတ်ကုန်လုပ်ငန်းရှင်တွေအနေနဲ့ EU ရဲ့ GSP အထူးကုန်သွယ်ကင်းလွတ်ခွင့်တွေကိုအသေးချာနားလည်ပြီးအသုံးချနိုင်အောင်ရည်ရွယ်တယ်လို့ EU ပြောခွင့်ရသူကပြောပါတယ်။ဒီချိန်ထဲမှာတော့အခုခီးစဉ်အတွင်းမှာ EU နဲ့မြန်မာနိုင်ငံအကြားရင်းနှီးမြှုပ်နှံမှုဆိုင်ရာစာချုပ်တရချို့ဆိုနိုင်မှု EU ကုန်သွယ်ရေးကော်မရှင်နာမင်းကြီးကမျှော်လင့်ထားတယ်လို့မြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂကိုယ်စားလှယ်ရုံးတာဝန်ရှိသူတူဖြစ်တဲ့ Alberto Mangini က VOA ကိုပြောပါတယ်ခင်ဗျာ။ပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းပိုင်လေးရဟာမပျောက်ဆုံးခင်ပြီးခဲ့တဲ့မတ်လ10ရက်နေ့ကထိုင်းနိုင်ငံရဲ့ရေဒါဆက်သွယ်ရေးစနစ်မှာပေါ်ခဲ့တဲ့အကြောင်းထိုင်းစစ်တပ်ဘက်ကမနေ့ကထုတ်ဖော်ပြောဆိုလိုက်ပါတယ်။လေယာဉ်ကမလေးရှားနိုင်ငံကွာလာလမ်ပူကနေပြီးတော့တရုတ်နိုင်ငံဘေကျင်းကိုပြန်သန်းခဲ့တဲ့ပုံမှန်ခီးစဉ်ကိုမတ်လ10ရက်နေ့မနေ့တနာရီနေ့22မိနစ်မှာထိုင်းရေဒါမှာလာပေါ်ခဲ့တဲ့အကြောင်းထိုင်းစစ်တပ်ကပြောလိုက်တာပါ။နောက်ပိုင်းရေဒါပေါ်ကနေပျောက်သွားပြီးတော့6မိနစ်လောက်အကြာမှာလာယာလမ်းကိုပြန်လှည့်သွားတဲ့လေယာဉ်တစ်စင်းရေဒါမှာထပ်ပြီးတော့လာပေါ်ခဲ့တဲ့အကြောင်းအဲ့ဒီလေယာဉ်ဟာပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းပိုင်လေယာဉ်ဖြစ်နိုင်တဲ့အကြောင်းကိုထိုင်းစစ်တပ်ကခန့်မှန်းပြောဆိုလိုက်ပါတယ်။ဒါပေမဲ့လည်းထိုင်းနိုင်ငံရဲ့အချုပ်အခြာကိုချိမ့်ချောက်နိုင်တဲ့အထိအန္တရာယ်မရှိတဲ့အတွက်တိတ်ပြီးတော့ဂရုတစိုက်မရှိခဲ့ဘူးလို့ထိုင်းစစ်တပ်ကပြောပါတယ်။လေယာဉ်ဟာမပျောက်ဆုံးခင်မှာပဲမလကရေလက်ကြားဘက်ကိုပြန်ပြီးတော့ဥတီသွားကောင်းသွားနိုင်တယ်ဆိုတဲ့ခန့်မှန်းချက်တွေကလည်းထွက်ပေါ်နေပါတယ်။အမေရိကန်အရာရှိတွေကတော့လေယာဉ်မူဟာလေယာဉ်ကိုရည်ရွယ်ချက်ရှိရှိနဲ့နောက်ကျောင်းပြန်လှည့်ခဲ့တယ်ဆိုတော့တပ်တွေအထောက်အထားတွေမတွေ့ရတဲ့အကြောင်းပြောဆိုပါတယ်ရှင်။ပျောက်ဆုံးနေတဲ့မလေးရှားလေကြောင်းလိုင်း MH370 ပေါ်ပါသွားတဲ့ခီးတွေတက်နဲ့သူတို့မိသားစုဝင်တွေကိုထောက်ခံအားပေးတဲ့အနေနဲ့ကွာလာလမ်ပူမြို့အပြင်ဘက်မှာယာနဲ့ချီတဲ့လူတွေစုဝေးပြီးတော့ဆုတောင်းခဲ့ကြပါတယ်။ခီးတဲ့နယ်လေယာဉ်ဝန်ထမ်း239ဦးကိုတင်ဆောင်ပြီးကွာလာလမ်ပူမြို့ကနေတရုတ်နိုင်ငံဘေကျင်းမြို့စီညပိုင်းမှာပြန်တန်းသွားတဲ့အဲ့ဒီလေယာဉ်ဟာမလာရှီယာနေကပျောက်ဆုံးသွားခဲ့ပြီးတော့နိုင်ငံပေါင်း26နိုင်ငံကဝိုင်းဝန်းရှာဖွေနေကြတာပါလေယာဉ်မြန်တဲ့ခီးတဲ့တွေဘယ်လိုပျောက်ဆုံးသွားတယ်ဆိုတာအတိအကျမသိနိုင်သေးပေမဲ့လည်းကျန်ရင်သူမိသားစုဝင်တွေကိုကူညီပံ့ပိုးပေးဖို့ရည်ကြီးတဲ့အကြောင်းစုတောင်းဘက်ကဥဆောင်ပြုလုပ်သူတို့ကပြောပါတယ်ဒီလေယာဉ်ပျောက်ဆုံးမှုကိုရှာဖွေတာဟာလေကြောင်းသမိုင်းမှာအကြီးမားဆုံးရှာဖွေမှုကြီးဖြစ်ပါတယ်ခင်ဗျာတရုတ်နိုင်ငံနဲ့ထိုင်ဝမ်အကြားပြုလုပ်မဲ့ကုန်သွယ်ရေးဆိုင်ရာသဘောတူညီမှုကိုဖျက်သိမ်းပေးဖို့တောင်းဆိုတဲ့အနေနဲ့ယာနဲ့ချီတဲ့ဆန္ဒပြသူတွေဟာထိုင်ဝမ်လွှတ်တော်ကိုဝင်ပြီးတော့စီးနင်းခဲ့ပါတယ်။ဆန္ဒပြသူတွေကအင်္ဂါညနှောင်းပိုင်းမှာထိုင်ဝမ်ဥပဒေပြုလွှတ်တော်ရဲ့တန်တကားဂိတ်တွေကိုဖျက်ဆီးဝင်သွားပြီးတော့ရဲတွေဝင်ပြီးတော့လာလို့မရအောင်ထိုင်ကုန်တွေနဲ့ကာထားခဲ့ပါတယ်။အကြောင်းကိစ္စတော်တော်များများအပေါ်မှာအကျိုးသက်ရောက်စေမဲ့တရုတ်ပြည်နဲ့အခုပြုလုပ်မဲ့ကုန်သွယ်ရေးဆိုင်ရာသဘောတူညီချက်ဟာထိုင်ဝမ်ကျွန်းသားတွေရဲ့အလုပ်ကိုင်းတွေကိုချိမ့်ချောက်လာမဲ့အပြင်တရုတ်စိုးရရဲ့ဩဇာလွှမ်းမိုးမှုလည်းကြီးထွားလာမယ်လို့ဆန္ဒပြသူတွေကပြောဆိုနေကြတာဖြစ်ပါတယ်။အစိုးရကော်မတီကအဲ့ဒီသဘောတူညီချက်ကိုစတင်လေ့လာမဲ့အစီအစဉ်ကိုဖျက်သိမ်းပေးဖို့သူတို့အနေနဲ့တောင်းဆိုနေတာဖြစ်တဲ့အကြောင်းဆန္ဒပြကျောင်းသားတွေရဲ့ပြောခွင့်ရကပြောဆိုပါတယ်ရှင်။
Ukraine Crimea data go Russia ye tsi de pain phit tamat lite kai sa go Japan ne Australia naingan lwe ga uiban lite bare Russia ye lwe ya ha Ukraine naingan ye nyunyu mu achou acha ne ne mie pain sai mu go thi ba de lwe ya phit de lu Japan wunji chou shin so a be ga pyo lite da ba shi yin swae chin ni tyak go in a thong bi pyaung le aw lout de be lu lwe ya myo go ma Japan naingan ga lit lyu shu tha ma ma hou phu lo le tu ga pyo ba de in ga ni ro ga ro Russia ne Japan naingan cha pi win win visa tamat che lwe short cha go kai sa su ne mu ri ne နိုင်ငံတကာသဘောတူစာချုပ်တွေတချို့ချုပ်ဆိုဖို့နှစ်နိုင်ငံဆက်ဆက်နှိမ့်နိုင်မှုတွေစတင်ဖို့ရှိနေတာကိုလည်းဂျပန်ဘက်ကနေပြီးတော့ရပ်ဆိုင်းကြောင်းကြေညာခဲ့ပါတယ်။ရုရှားနိုင်ငံပေါ်နောက်ထပ်အရေးယူတန်ခတ်ပေးဆို့မှုတွေချမှတ်ဖို့ကိစ္စကိုလည်းဆက်မှုအင်အားကြီးနိုင်ငံခုနှစ်နိုင်ငံ ရုရှားနဲ့ယူကရိန်းတို့ချို့အပေါ်ဗန်ဒါရေးအရာပိတ်ဆို့အရေးယူမှုတွေနဲ့ခရီးသွားလာခွင့်ပိတ်ပင်တာတွေအော်စတြေးလျဆူရကချမှတ်သွားမယ်လို့ပြောလိုက်ပါတယ်ခင်ဗျာဝါရှင်တန်ဒီစီမှာရှိတဲ့ဆီးရီးယားတန်ယုံကိုသူ့ရဲ့လုပ်ငန်းတွေရပ်ဆိုင်ပစ်ဖို့အမေရိကန်အရာရှိတွေကပြောဆိုလိုက်ပြီးတော့အမေရိကန်နိုင်ငံသားဒါမှမဟုတ်တရားဝင်အမြဲတမ်းနေထိုင်ခွင့်မရှိတဲ့ဆီးရီးယားတန်တမန်အလု
That the Syrian embassy suspended its provision of consular services and in consideration of the atrocities the Assad regime Syria tanyonga kaunsit ye ya longan ni yet phit pho chin ya khe bi de naw Syria pi du ri paw ma Assad aso ya ye yet sat chan chou mu ri go tong pyan ne a ni ne di aso ya ga khan at tha de be du to u tyaok go ma American pi daw su ma tan taman ye ya longan ni lou saung khwe ma pyu go chanaw ro song phyat lai da phit par de lo Mr. Kani ga pyo twa da ba Syria pi twin sit sa tin khe bi daw 3 ni အကြာမှာထုတ်ပြန်တဲ့ဒီအမိတ်ဟာအမေရိကန်ပြည်ထောင်စုမှာရှိတဲ့ဆီးရီးယားနိုင်ငံသားတွေကိုကောင်စစ်ရေးရာဝန်ဆောင်မှုတွေမပေးတော့ဘူးအာဆက်အစိုးရကနေဆုံးဖြတ်ခဲ့တာကိုတုံ့ပြန်တဲ့အနေနဲ့အမေရိကန်အစိုးရဘက်ကနေဝါရှင်တန်ဒီစီမှာရှိတဲ့ဆီးရီးယားတန်ယုံကိုပိတ်ခိုင်းပစ်လိုက်တာလည်းဖြစ်ပါတယ်ရှင် Iran ne gaba yin ya ji chaung naing gan ja ga Iran nuclear si si ne patat de su ne mu ri go bo du ne ma sat pi lo jin ba ni bi ngain chan ne ni ne saung ya mu ri phit pho a ye ye she de bo twin jet dwi jaung ju ban ni de jaung EU ya shi ri ga pyo ja ba de I mean I wouldn't like to make any predictions the most important thing is that a deal is done that is a good solid deal that everyone Iran ne su ni bwa ma a ye chi song ga မှန်ကန်တဲ့သဘောတူညီမှုရဖို့ဖြစ်ပြီးအားလုံးကကျေနပ်လက်ခံနဲ့ခိုင်မာမှုရှိတဲ့သဘောတူညီချက်တည်းရဲ့ရဖို့လိုအပ်တဲ့အကြောင်းဥရောပသမဂ္ဂပြောရေးဆိုခွင့်ရှိသူ Michael Mann ကပြောသွားတာပါဗီယက်နမ်နိုင်ငံမှာအင်ကာနေကစပြီးကျင်းပတဲ့အဲ့ဒီဆွေးနွေးပွဲဟာချေချေမြင့်မြင့်ရှိပြီးအကျိုးရှိတဲ့ဆွေးနွေးမှုတွေဖြစ်တယ်လို့ဥရောပသမဂ္ဂနိုင်ငံသားရေးရာမူဝါဒအကြီးအကဲ Catherine Ashton ကလည်းရှုမြင်ပါတယ်အီရန်ဘက်ကနျူကလ িয়ার လှုပ်ရှားမှုတွေလျှော့ချပြီးအပြန်အလှန်အနေနဲ့ကမ္ဘာ့ယဉ်ကျေးမှုနိုင်ငံတွေဘက်ကအီရန်ပေါ်ချမှတ်ထားတဲ့ပိတ်ဆို့အရေးယူမှုတချို့ကိုအကန့်အသတ်နဲ့ဖြေလျော့ပြီးကြားပြတ်သဘောတူညီချက်တရက်အီရန်နဲ့ကမ္ဘာ့ယဉ်ကျေးမှု၆နိုင်ငံဖြစ်တဲ့အမေရိကန်၊ဗြိတိန်၊တရုတ်၊ပြင်သစ်၊ရုရှားနဲ့ဂျာမနီတို့ကြားပြီးခဲ့တဲ့နှစ်ကပဲရယူထားခဲ့ပါတယ်ခင်ဗျာကိုလံဘီယာနိုင်ငံမှာရှစ်လသားခလေးလေးတယောက်ဟာသူ့နဲ့ရွယ်တူခလေးတွေထက်၃ဆပိုထွားကြိုက်နေပြီးတော့ကိုအလေးချိန်56ပေါင်လောက်ဖြစ်နေတဲ့ကိစ္စကအများစိတ်ဝင်စားစရာသတင်းတစ်ခုဖြစ်ပါတယ်။ဆန်တီယာဂိုလို့အမည်ပေးထားတဲ့ဒီခလေးလေးဟာ၅နှစ်သားအရွယ်ခလေးလောက်ကိုအလေးချိန်ရှိနေတာပါ။သူ့ရဲ့အလေးချိန်ကို18ပေါင်လောက်ကျသွားအောင်လို့ဆရာဝန်တွေကကြက်ကြက်မက်မက်ချိန်ဆပြီးတော့ကျွေးမွေးနေပါတယ်။သူ့ကိုနေ့စဉ်ကျွေးတဲ့အစာတွေထဲမှာနှုတ်မုံမတိုက်တော့ဘဲနဲ့အသီးအရွက်နဲ့ဖျော်ရည်တွေကိုပဲကျွေးပါတယ်။ဒီကလေးရဲ့ကိုယ်အလေးချိန်ကရှိတင်တာထက်ပိုပိုလာတာကိုသူ့မိခင်ကသတိထားမိလာပြီးတဲ့နောက်မှာတော့ကလေးတွေအဝလွန်တာကိုတိုက်ဖြတ်တဲ့ကိုလံဘီယာကပရဟိတအဖွဲ့တစ်ခုစီမှာအကူအညီတောင်းခံခဲ့ပါတယ်။အဲ့ဒီအဖွဲ့ရဲ့အဆိုအရကတော့ဒီကလေးပေါင်ချိန်တိုးနေတာကလိုရာထက်ပိုပြီးတော့ကျွေးမွေးနေလို့သာဖြစ်တယ်လို့ဆိုပါတယ်ရှင်။ခုဆက်ပြီးတော့သတင်းဆောင်မတွေကိုရှုစားကြရမှာပါရန်ကုန်မြို့စင်ရီတုခမ်းမမှာသုံးဝင်ကြလုပ်ခဲ့တဲ့အာဆီယံလူငယ်များတွဲဆုံဆွေးနွေးပွဲရဲ့ရလဒ်အဖြစ်ရန်ကုန်လူငယ်ကြေညာချက်စာတမ်းတရထုတ်ပြန်လိုက်ပြီးလူငယ်တွေရဲ့လိုအပ်ချက်တွေလူငယ်တွေရဲ့စိတ်ကူးစိတ်တမ်းတွေကိုနိုင်ငံအဆင့်ဒေသအဆင့်လိုက်လက်တွေ့အကောင်အထည်ဖော်ပြနိုင်မှုအာဆီယံခေါင်းဆောင်တွေကိုတိုက်တွန်းထားပါတယ်
မြန်မာအပေါ်ဝင်အာဆီယံနိုင်ငံ10နိုင်ငံကလူငယ်ကိုယ်စားလှယ်တွေအနေနဲ့ဒေသတွင်းကလူငယ်တွေအပေါ်မှာတက်ရောက်မှုရှိလာတဲ့ပြဿနာရပ်တွေကိုအဲ့ဒီဆွေးနွေးပွဲအတွင်းဆွေးနွေးခဲ့ကြပြီးဒီပေါ်မှာအကြံပြုချက်တွေကိုပြုစုခဲ့ကြတာပါအခုမြန်မာနိုင်ငံမှာပထမဆုံးကျင်းပနိုင်တဲ့အာဆီယံလူငယ်တွေရဲ့တွေ့ဆုံပွဲဟာ2009ခုနှစ်နှစ်စဉ်ဆလုပ်လာကြတဲ့အခါဆိုပြီးတက်ရောက်သူအများဆုံးနဲ့အောင်မြင်ဆုံးဖြစ်ခဲ့တယ်လို့တက်ရောက်လာတဲ့လူငယ်ကိုယ်စားလှယ်အသီးသီးကပြောကြပါတယ်ဒါကြောင့်လဲအာဆီယံဒေသတွင်းလူငယ်တွေအကြားပူးပေါင်းဆောင်ရွက်မှုတွေဟာအရင်ကထက်ပိုပြီးအရှိန်ကောင်းလာဖို့မျှော်လင့်တယ်လို့အာဆီယံလူငယ်တွေ့ဆုံပွဲဖြစ်မြောက်ရေးစီစဉ်သူတူဖြစ်တဲ့မြန်မာလူငယ်ကိုယ်စားလှယ်ကိုသက်ဆွေဝင်းက VOA ကိုပြောပါတယ်ကိုသက်ဆွေဝင်းကိုရန်ကုန်ရုံးခွဲတာဝန်ခံကိုသားညွန်ဦးကတွေ့ဆုံဝင်းမြန်ထားပါတယ်ခင်ဗျာအခု2015မှာအာဆီယံလူမှုအတိုင်းအဝိုင်းအာဆီယံ community ဆိုပြီးတော့စိတ်ကူးထားကြတာပေါ့အာဆီယံခေါင်းဆောင်တွေလှုပ်ထားတာရှိတယ်လက်တွေ့မှာအခုလိုအခင်းကျင်းတဲ့အာဆီယံနေနိုင်ငံခြားဆက်ဆံမှုပုံစံမျိုးနဲ့လက်တွေ့မှာဖြစ်နိုင်ခြေဘယ်လောက်ထိရှိလဲဖြစ်နိုင်ခြေဘယ်လောက်ထိရှိလဲဆိုတော့တို့ရေဒီ fiber integrated ဖြစ်သွားရင်ဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်ဒါပေမဲ့ကျွန်တော်ဒီလူမှုရေးတွေနောက်ပြောလို့ရှိရင်ဒီ channel နိုင်ငံရေးတွေကတော့ကျွန်တော်အရင် diverse ဖြစ်လုံးဝကြည့်ခါကြောင့်ဖြစ်ဖို့မလွယ်လာပါဘူးနောက်တစ်ချက်ကကျတော့ဒီသူဖြစ်လာ fiber integration ဖြစ်သွားပြီဆိုလို့ရှိရင် economic integration ဖြစ်သွားပြီဆိုလို့ရှိရင်ပြဿနာပါလဲဆိုတော့ကျွန်တော်မြန်မာလိုမျိုး Cambodia လိုမျိုး Laos လိုမျိုးဒီဖွံ့ဖြိုးပေးနိုင်ငံတွေဟိုငွေမရှိတဲ့နိုင်ငံတွေကိုဒီသူများနိုင်ငံတွေကဒီချမ်းသာပြီးတဲ့နိုင်ငံတွေဖြစ်တဲ့ Thai တို့ Malay တို့နိုင်ငံတွေ Singapore ကလူရင်းလူဖန်တွေအရင်းမြစ်တွေလိုမျိုးဟာတွေကဒီနိုင်ငံတွေတော့ဝင်ချလာပြီး investment တွေလာလို့ကြလိမ့်မယ်ကျွန်တော်တို့အလုပ်ကံခွင့်လည်းအရင်နေသွားလိမ့်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဟိုပြင်ဆင်ထားမှုမရှိဘူးဆိုလို့ရှိရင်ဟိုသူတို့ကိုပြန်ပြီးတော့ refit လုပ်ဖို့အတွက်ကိုကျွန်တော်အရင်ခက်လာလိမ့်မယ်အဲ့ဒါတွေကကျွန်တော်တို့အတွက်တကယ် challenge တွေပါဒီပတ်ဖက်ရှိတဲ့နိုင်ငံတွေအတွက်တော့အဆင်ပြေပေမဲ့ပတ်ဖက်မရှိတဲ့နိုင်ငံတွေအနေနဲ့ဒီဖွံ့ဖြိုးပေးနိုင်ငံတွေအနေနဲ့ကြာရင်အရင်ကအနေနဲ့ကြီးပါတယ်ဒီကအဲ့တော့ကျွန်တော်လူငယ်အနေနဲ့လည်းဒီတစ်ခေါက်လိုတိုက် program နဲ့မှာကျွန်တော်ဒါကိုတိကျဖွင့်နေခဲ့ကြရတယ်လူကြီးတွေလည်းကျွန်တော်တိုက်တွန်းပြောဆိုသွားဖို့ရှိပါတယ်ဒီလူငယ်တွေရဲ့ဒီအဓိကတိုက်တွန်းချင်တာကတော့ဒီ ASEAN ဒီ region ကြီးတစ်ခုလုံးအတွက်ကိုဒီနောက်အနာဂတ်မှာကျွန်တော်ဘယ်လိုပုံစံမျိုးနဲ့ပုံဖော်ချင်တာလဲအနာဂတ်ကကျွန်တော်လူငယ်တွေလက်ထဲမှာရှိတယ်ကျွန်တော်တို့ဒီသဘာဝပတ်ဝန်းကျင်ကိုကောင်းကောင်းမွန်ထိန်းသိမ်းပြီးတော့ကျွန်တော်လူဆောင်အရင်းမြစ်တွေကိုပဲထုတ်သွားစေချင်ပါတယ်ကျွန်တော်အနေနဲ့တော့အဲ့လိုမှ mobile ဖက်ယုံနေအများကြီးဖောက်တယ်ကျွန်တော်ဒီရှိသမှသဘာဝတော်ရင်ဖာရတူဖော်တယ်ဆိုလို့ရှိရင်ကျွန်တော်လှည့်ကြရင်ဘာမှမကြံတော့ပါဘူးအဲ့ဒါကြာလို့ရှိရင်ဒီအနာဂတ်လူငယ်တွေအတွက်လည်းမကောင်းဖြစ်ပါလိမ့်မယ်ကျွန်တော်သားဖြစ်မိတဲ့အတွက်မကောင်းဖြစ်ပါလိမ့်မယ်အဲ့တော့ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်ကတော့ဒီ AFN ကြီးပူးပေါင်းလိုက်ပြီးတဲ့အခါကြာလို့ရှိရင် AFN Foundation region ကြီးတခုလုံးဒီလူဆောင်အရင်းမြစ်တွေကိုထုတ်ပေးတဲ့ဒီနေရာတစ်ခုအနေနဲ့ကျွန်တော်ကတော့မြင်နေပါတယ်ခင်ဗျအာဆီယံဒေသတွင်းနိုင်ငံတွေအကြားမှာတချို့အာဏာရှင်နိုင်ငံတွေရှိနေသေးတာမို့လူငယ်တွေအကြားတွေ့ဆုံတာမှာအကန့်အသတ်တချို့ရှိပေမဲ့နိုင်ငံတွင်းကိစ္စတွေကိုလွတ်လပ်ပွင့်လင်းစွာဆွေးနွေးနိုင်ခဲ့တယ်လို့စီစဉ်သူတွေကပြောပါတယ်အာဆီယံလူငယ်တွေ့ဆုံပွဲကိုတော့မြန်မာနိုင်ငံတိုင်းနဲ့ပြည်နယ်အသီးသီးကကူးစက်လေတွေအပါအဝင်အာဆီယံ10နိုင်ငံကလူငယ်ကူးစက်လေ200ကျော်တက်ရောက်ဆွေးနွေးခဲ့ကြပါတယ်VOA TV သတင်းလွှာအစီအစဉ်ဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင်မြန်မာနိုင်ငံမှာလာမယ့်မတ်လ30ရက်နေ့ညကနေစပြီးတော့ဧပြီလ10ရက်နေ့အထိတိုင်းပြည်အတွင်းမှာရှိတဲ့နေထိုင်တဲ့သူအလုံးကိုသံကောင်စည်းရင်းကောက်ခံတော့မှာဖြစ်ပါတယ်ဒီသံကောင်စည်းရင်းကောက်ခံတာနဲ့ပတ်သက်လို့တည်တင်တည်ထိုက်တဲ့အကြောင်းအရာတွေကိုကုလသမဂ္ဂလူဦးရေရန်ပုံငွေအဖွဲ့ UNFPA ကနေကူညီပြီးတော့ရုပ်တံလွှင့်ဇလန်းတွဲအပိုင်း3ပိုင်းတင်ဆက်ထားပါတယ်ဒီကနေ့မှာတော့ဒုတိယအပိုင်းကိုရှုစားကြရအောင်ပါရှင်ပြေကျွခြင်းဖြင့်ဒီသူအလုံးမိမိပေးပါခုနှစ်မတ်လ30ရက်နေ့ကနေစပြီးတော့ဧပြီလ10ရက်နေ့ထိကို7ရက်ကြာကောက်ယူမယ်လေ။ကောက်ယူမယ့်အချိန်ကတော့နေ့စဉ်မနက်9နာရီရက်နေပြီးတော့ညနေ6နာရီထိကောက်ယူမယ်လို့ကြားရတယ်။အဲ့ဆိုရင်တကောင်ချင်းကိုပဲနေရာမှာကောက်မှာလေ။တချို့ဒေသတွေမှာဘာသာစကားတွေရဲ့လမ်းမဆက်သွယ်ရေးတွေရဲ့ရာသီဥတုအခြေအနေတွေမှာမူတည်ပြီးတော့လိုအပ်ရင်တော့နည်းနည်းစောပြီးကောက်ယူမယ်လေ။ဒါနဲ့မှအဲ့နေ
ပဲပါတယ်ညီမလေးရေသူတို့တွေမှာစင်းကောက်ဖြစ်ကြောင်းတိမဲ့ပြုတ်ကက်တွေပါလာလိမ့်မယ်နောက်ပြီးတော့တကောင်စင်းအထိမ့်မဲ့ပြုတ်တင်ကြတာပါတယ်ဝစ်စုံတွေကိုလည်းဝှထားအောင်ပါလိမ့်နောက်ပြီးတကောင်စင်းမေးခွန်းတွေရေဣသရီစကူရွယ်ရှိတဲ့မေးခွန်းတစ်ခုကိုလည်းကြိုင်လာလိမ့်မယ်အဲ့လားတွေကိုကြည့်ချင်းအားဖြင့်သူတို့တွေကတကောင်စင်းလာကောက်တဲ့လူတွေဆိုတာသိနိုင်ပါတယ်အဲ့ဆိုတော့ဒီအရုံမ
seen this year. I bought this year, Mama. Muda, hala. There ye, Belabama, Tino Miadale. No, quite any amani, Muda, Mute me. Oh, Louis, Noah, Belashi Malay. The daddy, Dija, my dear. Claim we would wear. Hala, seen me. Pinny, eh? Miguel Lamia, depending, be dida, be munima. ผู้ญาติเลยสว่าอดิจาติจิเลยสว่าเลยจิเลยเลี่ยววนเสียเสียมาตะเนียเพียงปูเปาะเวตีคองพยาเดดีตาริมาสวยจำไม่ทันน่ะวนเสียเสียมาเปล่าๆชื่อนี่เปล่าๆได้ดาที่ไหนๆๆๆจำไม่ปิ้วซอกๆไหนเลยสว่าโอ้อดิจาติไหนหมดอ่ะที่ตะกองซิงก้าวมาดาติบ่าวตะกองซิงก้าวชิงอาภิ่งจิรปิดูญาเยจำไม่วนซอมหมู่โรงงานนี่เนี่ยสิมันเจ็ดฉะปิ๊ด ຈັ່ງໃດປິວຊ້ອງຈັ່ງບໍ່ລົງງານດີຫາທີ່ທີ່ປູຫມູໂຕແຕ່ລາແມ່ລູຈົ່ງຈີວ່າເດຕະກອງຊင်းກောက်ຢູ່ຈင်းຫາອະມຍຸດທະມີຍາຍຊ້ານສ່ອງຍີກັນນາໂກບະລູອະທောက်ກູມິວປີ້ໄດ້ແມ່ເລກະບາຕົວມາຊີແຍອະມຍຸດທະມີຍາປັນຍາຍີໄນງານຍີລູຫມູຍີສາແດນຍາຍີມາປາໄວໄນຫມູຕົວຈູແວນີຈາແດອັນດີແດມາອະຄຸລູຕະກອງຊင်းກောက်ຊັນຍາພິມານາຍງານທົວມາຊີແຍອະມຍຸດທະມີອຸຍີສຸ
တဲ့အခြေအနေတွေပြီးရခါမှာအမျိုးသမီးအိမ်တော်ဦးစီးအရေးအတွက်တွေဒီလိုမျိုးတွေသိရှိကြရာဖြင့်နိုင်ငံတော်ဟာအမျိုးသမီးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့အတွက်အထောက်အကူတွေပံ့ပိုးကူညီမှုတွေပြုလုပ်ပေးနိုင်မှာဖြစ်ပါတယ်ဟိတ်ဘာကြီးညားလဲအော်ငါတို့ရက်ကွက်ထဲမှာအခုအိမ်လုံးကျွတ်တောင်ချင်းကောက်တော်မှာလေအားကြောင့်မလို့တည်ကျင်တဲ့အချက်လက်တွေကိုဒီ website ထဲမှာလုံးကြည့်ပါအော်တကောင်စင်းဆိုလို့မာရုရက်ကမှလည်းကောက်မယ်ကြားတယ်မိကွန်းက50တခုတောင်ဆိုအေးဟုတ်တယ်ငါတည့်ရဲ့မိကွန်း50တခုကလူဦးရေဆိုင်မိကွန်းတွေဖြစ်တယ်ကြားမှာအသက်နောက်အိမ်တော်ရဲ့အခြေအနေကိုယ်ပွဲရဲ့ဘာသာနဲ့လူမျိုးအဲ့ဒီမိကွန်းတွေအပြင်ကိုကြောက်ရွံ့တော်လာခြင်းနဲ့ဆိုင်တဲ့မိကွန်းတွေအထွေထွေကျန်းမာရေးဆိုင်ရာမိကွန်းတွေနောက်ပညာရေးအလုပ်လုပ်ကိုင်မှုဝေးခွာခြင်းတည်ဆုံးခြင်းဒီအချက်လက်တွေအားလုံးနဲ့ဆိုင်တဲ့မိကွန်းတွေပဲမေးပါလေအမေနေရတော်သိနေပါလားသိတာပေါ့ဟဲ့အခုပဲ online ကနေဖတ်တာဩအွန်လိုင်းရဆိုလို့အဲ့မိကွန်းတွေကငါတို့အွန်လိုင်းအဖြေလို့မရဘူးလား။ဟောအဲ့ဒါတော့မရဘူးတဲ့။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့နေရာတိုင်းမှာတော့လူတိုင်းကအွန်လိုင်းမသုံးနိုင်ကြဘူးလေ။အဲ့အတွက်ကြောင့်အွန်လိုင်းကနေပြီးတော့ဖြေခိုင်းမယ်ဆိုတော့အဆင်ပြေနိုင်။ဒါဆိုသူတို့လာမေးမှပဲဖြေတော့မယ်ဟာ။အေးအဲ့ဒါနောက်မှဖြေရမှာနော်။လောလောဆယ်နေမန်နေဂျာခေါ်နေ။အာသွားလိုက်ရော။ဟဲ့ဟုတ်လား။အာဒါဆိုမင်းမင်းသွားမှာပဲ။ငါမသွားခင်နေကိုတစ်ခါလောက်မေးချင်တယ်။မေးလေ။ငါတို့ဒီမှာအဲတကောင်စင်းစာရွေးမရှိဘူးဟာအဲ့တော့စင်းရလာကောက်တဲ့သူတွေကအိမ်နောက်ဆုံးစင်းရစာရတာဝင်ဘယ်လိုလုပ်မလဲခုမနေပါနဲ့သူတို့တွေကညီတို့ရဲ့အိမ်နောက်ဆုံးစင်းရစာရကိုတောင်းကြည့်မှမဟုတ်သလိုညီတို့ကလည်းသူတို့အိမ်နောက်ဆုံးစင်းရစာရကိုပြဆရာမလုပ်ဘူးတဲ့ဒါဆိုလဲပြီးရောငါမန်နေဂျာကြီးသွားလိုက်အောင်မယ်မေကွန်40တချက်ကိုဘာကြောင့်မေးရတာလဲများမနေဘူးလားမေးမယ်မေကွန်က40တချက်ပါတာပေါ့50ချက်ကိုကျွန်တော်ဘယ်လိုရွေးတယ်လဲဆိုတော့၎င်းစင်းရဲ့တကယ်ရှင်မချက်တောင်ဝန်ကတိုင်းပြည်ရဲ့လက်ရှိနဲ့အနာဂတ်ဖွံ့ဖြိုးတိုးတက်မှုတွေလိုအပ်တဲ့ကိစ္စနဲ့ရဖို့လုပ်တဲ့ကိစ္စဖြစ်တယ်အဲ့တော့ဒီလိုတိုင်းပြည်အတွက်လက်ရှိနဲ့အနာဂတ်ဖွံ့ဖြိုးတိုးတက်ရေးအတွက်လိုအပ်တဲ့အဆောက်ဒီလိုအချက်လက်တွေကောက်မယ်ဆိုရင်ဒီ50ချက်မေးမှအဆင်ပြေမယ်လို့အောက်ထဲပေါ်ပေးရမယ်ဌာနတွေဒီ data တွေကိုအသုံးပြုမဲ့ user တွေကိုကျွန်တော်တို့က workshop တွေလုပ်ပါတယ်အခြေချင်းလုပ်ပါတယ်50ချက်မေးလိုက်တော့မှလာလူနဲ့ပတ်သက်တဲ့ဟလာအချက်လက်တွေကဒီချက်တွေရမယ်ပညာရေးနဲ့ပတ်သက်ရင်လိုအပ်တဲ့အချက်လက်တွေရလာမယ်ကျန်းမာရေးနဲ့ပတ်သက်ရင်ဒါတွေရလာမယ်အနာဂတ်ဖွံ့ဖြိုးတိုးတက်မှုအတွက်ဒီလိုချက်တွေရလာမယ်စသဖြင့်50ချက်မေးမှကျွန်တော်စောစောပြောတဲ့နိုင်ငံတော်ရဲ့လက်ရှိနဲ့အနာဂတ်ဖွံ့ဖြိုးတိုးတက်ရေးအတွက်အကောင့်နဲ့ဖော်နိုင်မှာဖြစ်တဲ့အတွက်ကြောင့်50ချက်ဆိုတော့အတမအရာဖြစ်တယ်50ချက်တဲ့နည်းလို့ရှိရင်လူချင်းနဲ့ကျွန်တော်စံချင်းစံညို့မှုအောင်ရနိုင်တဲ့ကိန်းကနေမရနိုင်ဘူးလို့ဒီလိုသုံးသပ်တယ်50တချက်တည်းပို့သွားလို့ရှိရင်လည်း
Laser ကျွန်တော်ကစုစုပေါင်းမှာတိန်အောင်နိုင်ဝက်ပဲကြားတယ်လေးဆက်တစ်ချက်တဲ့ပူသွားလို့ရှိရင်အချိန်ပူကြတော့တယ်ဗျာထွက်လာတဲ့ကိန်းကနအရေးအတွေ့ရတယ်ခိုင်မှမှုမရှိနိုင်ဘူးလို့ဒီလိုသုံးသပ်ပါတယ်ဒါကြောင့်မလို့လေးဆက်တစ်ချက်ဒီမမြားဘူးမနေဘူးအနာကနဲ့လက်ရှိဖွံ့ဖြိုးတိုးတက်မှုတွေအနေရောဖြစ်တယ်လို့ကျွန်တော်တို့ဒီလိုယူဆသုံးသပ်ပြီးတော့ဒီလိုဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ
ဒီအိမ်မျိုးစားလုပ်ထားတဲ့ပစ္စည်းတွေဥပမာဖြင့်တိုက်အိမ်မျိုးစားလားပြင်နောက်အိမ်မျိုးစားလားဝိုင်းအိမ်မျိုးစားလားစားရတဲ့ချက်တွေကိုသိရှိနိုင်မှာဖြစ်ပါတယ်။ဒါပြင်လက်စစ်မီအသုံးပြုနိုင်တဲ့အိမ်နောင်စုရေအတွက်နဲ့တခြားစွမ်းရည်အသုံးပြုနိုင်တဲ့အိမ်နောင်စုရေအတွက်တွေကိုလည်းသိရှိနိုင်မှာဖြစ်ပါတယ်။တောက်တုံးရေလိုအပ်နေတဲ့အိမ်နောင်စုရေအတွက်တန်ရှင်းတဲ့ရေလိုအပ်နေသေးတဲ့
ဒီလိုမျိုးတွေသိရှိပြီးတော့အတုံးဆောင်ပစ္စည်းတွေပုံမူကောင်းမွန်မှုအတွက်ဆောင်ရွက်တဲ့နေရာမှာထောက်ကူပြုစင်နိုင်ပါတယ်။ ကြောင်ညာခင်ဗျာဒီနေ့လဲအားလုံးတိမ့်ပိုက်သွားပြီစိုးဘယ်ဆိုင်သွားမှလဲဟုတ်တယ်ခင်ဗျာလှုပ်လိုက်တော့လှုပ်လိုက်တော့ခင်ဗျာပဲကဲဒီနေ့ဘုရောစော်ရီပဲဗျာကျွန်တော်သမီးလေးစောက်တယ်ဆိုတော့သွားစရာရှိလို့ရောက်ပါပေါ့နော်ဟုတ်ချာစီယာအေးနောက်တစ်ဖက်မှာဦးစရာတခြားကိတ်တောင်နေပဲရိုက်လိုက်ပါစရာဟိုနင့်ဘယ်ကိုသွားစရာရှိပြီလဲမမသွားစရာမရှိပါဦးစရာအဲ့ဒီနေ့ကတကောင်စင်းကောက်မ
Oh, David, the Cossack woman, you have been it. Kumujo, the Cossine Patavi, come out, Chonga, Toro Miao, Dila. He didn't allow to Dila, Bob, yeah. Okay, can I buy me with you? The Cossine Cow, dear car. General Pilate, I tell you, conquer to atomic you. A year you will move who's wrong, but you know, Dina, my lady. The Cossine Uri, she ready, yeah. Eddie Uri, dear ma. Luda Ujin, see, a child that we go. They were towers so be all. I'm not going to get out of here. No be made a megonial, a cocolo meow. Ain't no duma see the pizzerio, see the lalo were made up by the la, a yedraga balaule, behaya the little mamibia. We didn't level as a salad pizzerio, mamiba, tajan, cocolo meow boy. The gonsin yashi then go yashi the chalet do all. Urin any, they were tama boy. I don't know the war, Bobby. ကျွန်တော်သမီးအခုနိုင်ငံညားမှာဗျာတကောင်စင်းကောက်တဲ့အချိန်ကြရင်ပြန်ခေါ်ရမှာမလိုဘူးလေဗျာခမရဒီမှာရှိနေရတာပဲဗျာသူလာမေးတဲ့ခါကျခမရသမီးနိုင်ငံညားမှာရှိတဲ့အကြောင်းဖြေပေးလိုက်ရုံပဲလေဗျာဒါပေမဲ့နောက်ပြီးနိုင်ငံညားကိုတရားဝင်သွားတာပဲဖြစ်ဖြစ်တရားမဝင်သွားတာပဲဖြစ်ဖြစ်ခမရကသူတော့ဘာမှအရာတွေမေးမှလည်းမဟုတ်ခမရသူတို့လာမေးတဲ့ခါကျခမရမမကန်ကန်ဖြေပေးလိုက်ရုံပဲဥရိယလည်
Okay, now my battery will be. Okay, okay. ကောင်းစီရင်ပါအချက်လက်တွေကိုဘယ်လိုနေရာမျိုးမှာအသုံးပြုမှာလဲတကောင်းစီရရတဲ့အချက်လက်တွေကိုနိုင်ငံတော်လူမှုဖွံ့ဖြိုးရေးစီမံကိန်းတွေမှာအသုံးပြုသွားမှာဖြစ်ပါတယ်အဓိကတော့ကျွန်တော်နိုင်ငံသားတွေရဲ့လူမှုဘဝဖွံ့ဖြိုးဖို့အတွက်စီမံကိန်းတွေမှာအဓိကကြတဲ့ကိန်းဂဏန်းအချက်လက်တွေရရှိမှသာစီမံကိန်းအောင်မြင်နိုင်မှာဖြစ်ပါတယ်ဒါကြောင့်ဒီမှန်ကန်တဲ့ကိန်းဂဏန်းအချက်လက်တွေရဖ
ဒီလိုမျိုးတွေသိရှိရတယ်ဗျာအဲ့တော့စည်ရင်လာကောင်းတွေတွေမှာအောင်မြင်စွာဆောင်ရွက်သွားနိုင်မှာဖြစ်ပါတယ် ကောင်စင်းကောက်ယူဖို့အတွက်မိနစ်30ပဲအချိန်ပေးပေးပါဗျ။အချို့ပရိပခတ်ဒေတာတွေမှာစည်ရင်ကောက်တဲ့သူတွေဘယ်လိုစည်ရင်ကောက်မှာလဲ။ဟိုကျွန်တော်ကိုရီးယားလဲဟိုပြည်တော်စုဆင့်ညီညာရေးဖော်ဆောင်ရေးလုပ်ငန်းကော်မတီမှာအဖွဲ့ဖြစ်တယ်။ဆိုတဲ့အခါကျတော့တိုင်းမန်းလက်နက်ကိုင်အဖွဲ့စည်းကကျွန်တော်တိုင်းမန်းညီကိုရီးနဲ့ကျွန်တော်ဆက်ဆက်မပြတ်တွေ့နေရတာပေါ့။အဲ့တော့ဒီကျွန်တော်
Nia Toro Mamia, Nia Sudimutor Mamma, Jonga,
จบวิโรธีญาญญ์ยังกิสาริบ่ดีจารย์เราตะกองเส้นก้าวอยู่กิสาริบ่อดุกว่าปูบ้องสวยแก่โลสาวะจาบ่อเจ๋งๆนี่ในส่วนเจ็ดเนี่ยยาแต่นั้นละกันผู้สิริยาปูบ้องปองแม้สวยจารย์เราคริติกูได้ยาบ่จารย์ว่าดีญาญญ์ผ่อซอยลงงานเซมมาเกนิวอภเวซิโกโหตาวอยู่ช่องยาได้ปกโกผิดแต่ตัวเจ้าดีอภเวซิมาเราอกุสวยล่ะจารย์เราดีเกนิวโบคอมมิตี้วินผิดแต่บรูอาร์ตูโหตามาชอกกะบรูชวยม้องโลสวย တက်ဆရာနေမိတယ်ပါတကောင်စင်းကောင်းနိုင်ရင်အတွက်ကျွန်တော်တို့ဖွဲ့နေလူတော်ပြီးကိစ္စဆောင်နေပါပြီအလားတူပဲRCSSSSA ကဦးရဆွတ်တို့နဲ့ကျွန်တော်အဆက်အသွယ်ရှိပါတယ်တော့ကျွန်တော်ရုံးမှာဆိုရင်ABSCF အဖွဲ့တွေ PNL အဖွဲ့တွေRCSSSSA အဖွဲ့တွေ KNU အဖွဲ့တွေ KNU KNL PC အဖွဲ့တွေစသည်ဖြင့်ဒီအဖွဲ့တွေကအနည်းဆုံးကျွန်တော်နှစ်နာရီခွဲသုံးနာရီလောက်ခေါ်ပြီးဒီကိစ္စတွေအသေးစိတ်ဆွေးနွေ
ဒီလိုမျိုးတွေသိရှိရတယ်ဗျာအဲ့ဒီဥပဒေထဲမှာလူတွေရဲ့အချက်လက်တွေကိုအခွန်ခတ်အတွက်အသုံးမပြုစေပါဘူးသိမှန်ကန်တဲ့အဖြစ်ဒီတိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်အထောက်အကူဖြစ်စေပါတယ် ကိုဆက်ပြီးတော့သတင်းကျဉ်းချုပ်ကိုကြေညာပါမယ်ခင်ဗျာ။ဤဥရောပသမဂ္ဂကုံသွယ်ရေးကော်မရှင်နာမင်းကြီးဒါရက်တီကူဟာမြန်မာနိုင်ငံကိုရောက်ရှိနေပါတယ်။ ဤဥ ကုံသွယ်ရေးကော်မရှင်နာမင်းကြီးရဲ့ခီးစဉ်အတွင်းမှာမနေ့တုန်းကတော့UNFCCI မြန်မာနိုင်ငံကုံသွယ်ကြီးများနဲ့ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းရုံးချုပ်မှာမြန်မာနိုင်ငံကစီးပွားရေးလုပ်ငန်းရှင်ကြီးတွေနဲ့တွေ့ဆုံခဲ့ပါတယ်ရှင်။ ပျောက်ဆုံးသွားတဲ့မလေးရှားလေကြောင်းပိုင်လေယာဉ်ဟာမပျောက်ဆုံးခင်ပြီးခဲ့တဲ့မလ၈ရက်နေ့ကထိုင်းနိုင်ငံရဲ့ရေဒါဆက်သွယ်ရေးစနစ်မှာပေါ်ခဲ့တဲ့ကြောင်းထိုင်းစစ်တပ်ကမနေ့တုန်းကထုတ်ဖော်ပြောဆိုပါတယ်။လေယာဉ်ဟာမလေးရှားနိုင်ငံကွာလာလမ်ပူးမြို့တော်ကနေတရုတ်နိုင်ငံဘေကျင်းမြို့တော်စီပြန်တန်းခဲ့တဲ့ပုံမှန်ခီးစဉ်ကိုမလ၈ရက်နေ့မနေ့တနာရီ၂၂မိနစ်မှာထို
ခံမှန်ပြောဆိုပါတယ် Ukraine, Crimea, Dedago, Russia, yet to say the Bipinet, the Malite Kisago, Japan, Australia, Ninganiga, we ban like Barry. Russia, a lawyer, ha, Ukraine, Nanga, Yinumu, a chota, Anane, Nemi, Pinsai Mugu, Tibar, and Loya Pitelu, Japan, Winjijo, Shinzo, Abega, Piola Daba, Ingane, Rungaro, Russia, and Japan, and Yenta, Piwin, Gwim, Pisa, the Machetti, Shotabu Kisa, Sunu Murine, Nanganaga, the Bodu Sajo, did the Chosovo, Nanga says that Nina Muri Satimo, Shinidakule, Japan Bagani, yes, I know, Jinya like Barishin. ဒီ season ကိုနောက်နေ့မနေ့ season 3မှာပြောင်းခင်အထိအချင်းချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ ရှင်လန်းချမ်းမြေ့ကြပါသည်ရှင်။ရှင်လန်းချမ်းမြေ့ကြပါသည်။